လုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးကတော့အရင်ဗီဒီယိုနဲ့မတူဘဲနဲ့အပြင်ရောက်တော့ပါတော့ဒီနေ့ကတခါလေကျရင်ကျွန်တော်အချိန်ရတယ်ဆိုရင်ဆာလာဖက်ဖြစ်တဲ့နေရာလေးပါအိမ်နဲ့လည်းနေတော့ဒါပေမဲ့ဒီနေ့ကနေနဲ့ပူလာတော့ပြန်တော့မယ်ဆိုတဲ့အချိန်မှာသတိရရနဲ့ကင်မရာလည်းပါလာနဲ့ဒီဗီဒီယိုလေးထုတ်ပြီးတော့ရိုက်ဖြစ်တာပါခင်ဗျာကျွန်တော်အခုရက်ပိုင်းဘယ်သတင်းမှတင်နေဘယ်ကြောင်းမှပဲတင်နေတေချာလာတော့ဒီ Israel Palestine အကြောင်းမေးကြမှာပဲဆိုတော့အဲ့ဒီအကြောင်းကိုကျွန်တော်ဆက်ပြောကြတာပါတော့အရင်တစ်ဖက်ကလည်းကျွန်တော် Israel Palestine နဲ့ပတ်သက်တဲ့ဗီဒီယိုတခုတင်မှုတယ်အဲ့ဒီဗီဒီယိုလေးမှာပြောဖို့ကြံသွားတာလေးเนาะဖြည့်ဆွတ်ပြီးတော့ပြောနေတာလေးတွေနောက်တစ်ခါလက်ရှိအပြောင်းလဲဖြစ်နေတဲ့အရာလေးတွေကိုဖြည့်ဆွတ်ပြီးတော့ပြောဆောင်မှာဖြစ်ပါတယ်ခင်ဗျာအဲ့တော့လက်ရှိကျွန်တော်တို့ဒီ Israel Palestine အရေးတစ်ခုပဲသူသဖြင့်ဒီ Israel နဲ့ Hamas ဖြစ်နေတဲ့ပြဿနာတစ်ခုပဲကွက်ပြီးတော့ကြည့်မယ်ဆိုရင်ကျွန်တော်ပြဿနာအရင်အမှန်ကိုတည်တည်ချာမြင်နိုင်ဖို့ဆိုခက်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ပူချဲ့ပြီးတော့ကြည့်လိုက်မယ်ဆိုရင်နောက်ကွယ်မှာဘယ်လိုຢာတွေပါနေလဲဘာကြောင့်ဒီလိုဒီနေ့ဒီအချိန်နေဖြစ်လာတာလဲရှေ့ဆက်ကောဘာဖြစ်နိုင်လဲဆိုတော့အခြေချက်ပြီးကြည့်မှာမြင်နိုင်မှာပါခင်ဗျာကျောစိတ်ထဲမှာတည်ကျင်တဲ့မိကုန်းတွေလည်းအများကြီးဆက်ရှိမှာပေါ့။ဥပမာအမေရိကန်နိုင်ငံဘာဖြစ်လို့အစ္စရေးနိုင်ငံကိုတောက်လျှောက်ဘလို့အချင်းတွေပဲရောက်မောင်းမမတ်ရက်တီးပြီးတော့ကာကွယ်ပေးနေရတာလဲ။နောက်ကမှဘလို့ကြောင်းရဲရှိလဲ။နောက်ကဟာမတ်ဆိုတဲ့အဖွဲ့အစည်းကိုဒီလောက်တော့ဘယ်သူရကြီးထောက်ခွင့်ပေးလိုက်တာလဲ။နောက်ကသူတို့ကဘလောက်တော့ဩဇာအာဏာရှိလဲ။ပါလက်စတိုင်းနဲ့အာရဗ်ကမ္ဘာပေါ့နော်။ဆက်ဆံရေးရောလက်ရှိချိန်မှာအရန်နဲ့မတူဘဲနဲ့ဘာတွေပြောင်းလဲဖြစ်နေလဲ။နောက်ကဒီအရေးခေတ်မှာဘယ်နိုင်ငံဘယ်ဖွဲ့အစည်းကိုတည်ထားပြီးတော့စောင့်ကြည့်ရမလဲ။တည်ကျင်တာတွေတည်တင်တာတွေအများကြီးရှိပါလား။အဲ့ဒါလေးကိုဒီနေ့ဗီဒီယိုလေးမှာမိကွန်းဖြေတဲ့ပုံစံမျိုးလေးနဲ့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်ပထမဆုံး Israel နိုင်ငံကအခက်မသိရင်ထောင်ချောက်တွေကြာသွားနေတာပါ။ Hamas ကထောင်ထားတဲ့ထောင်ချောက်တစ်ခုတည်းဝင်သွားနေတာပါ။ဟုတ်ပြီ။အဲ့ဒီဥပမာကိုကျွန်တော်ဒါဒီဘက်အနေနဲ့အရေးကြီးတဲ့ဘက်မှာကျွန်တော် American နိုင်ငံဂျုံသွားတဲ့ဥပမာတစ်ခုနဲ့ကျွန်တော်ပြောပြအောင်မယ်။ American နိုင်ငံ 9/11 ဂျုံလိုက်ရတာ။တကဘာလုံးကအာအာတင်သွားတဲ့တဲ့င်းတစ်ခု။အဲ့ဒီချင်းအဲ့ဒီဖြစ်ပြဖြစ်ပြီးတဲ့အချိန်မှာတကဘာလုံးက American နောက်မှာရက်တည်ကြတာပါ။မကြုံစဘူးထူးထူးခြားခြားအာရဗ်ကဘာရောအဲ့ချိန်မှာဆိုရင်ကျွန်တော်သိတာတော့ပါလို့ဆိုဒီရုရှားနဲ့အမေရိကန်အခုဆိုကျွန်တော်ရန်သူလို့မြင်ကြရတယ်တတ်မှတ်ဖြစ်မှတကယ်တရားတရားဒါပေမဲ့အဲ့ချိန်တော့ရုရှားသမ္မတပူတင်ကနေပြီးတော့အမေရိကန်သမ္မတဂျော့ဘုရှ်ကိုဖုံးဆက်ပြီးတော့ငါဘယ်လိုအကူအညီပေးရမလဲပတ်စံအကူအညီဆိုတာကသူတို့ပိုင်တဲ့တချို့စစ်စခန်းတွေသူတို့ထိန်းချုပ်ထားတဲ့စစ်စခန်းတွေပါကျွန်တော်ဒီအာရဗ်ကဘာကိုဘုံကျင်းမယ်အာရဗ်ကဘာတော့မဟုတ်ဘူးနော်အဲ့ချိန်မှာရန်သူတွေကိုဘုံကျင်းမယ်အချမ်းဖက်သမားတွေကိုတိုက်ခိုက်မယ်ဆိုလို့ရှိရင်အကူအညီပေးမယ်တချို့နေရာတွေတုံးလို့ရပါတယ်ဆိုအဲ့လောက်တောင်ပြောတာတကယ်တော့တမန်မဖြစ်ဘူးတဲ့အချိန်တွေပါအခုအချိန်နဲ့ပြန်ကြည့်မယ်ဆိုရင်ဘလို့မစဉ်းစားလို့မရတဲ့အချိန်တွေတခုပါတို့ကအာရဗ်ကဘာလဲစီစီလုံးလုံးတန်ငါတို့အစ္စလမ်ဘာသာမင်းတို့ခရစ်ယာန်ဘာသာတိုက်ခိုက်တာမဟုတ်ဘူးအချမ်းဖက်သမားတစုကတိုက်ခိုက်တာဆိုပြီးအဲ့ချိန်တော့အဲ့လိုမျိုးပြောကြအမေရိကန်နိုင်ငံဆိုတော့ဘာမှမသိတဲ့တခြားကမ္ဘာနိုင်ငံလေးတွေအစားအမေရိကန်နိုင်ငံမှာအကူအညီတွေပေးကြတယ်ကေဆဲတွေတွားပြီးတော့အကူအညီဝိုင်းပေးကြတယ်အဲ့လိုအချိန်တွေပါအဲ့ဒီအချိန်တွေကတကယ်တော့အမေရိကန်နိုင်ငံတို့တမန်တစ်ချောင်းမှာမကြုံစဘူးတကမ္ဘာလုံးကထောက်ခံချက်ရတဲ့အချိန်မှာဒါပေမဲ့အဲ့ဒါကိုအမေရိကန်နိုင်ငံဖျက်ဆီးလိုက်တာဖြစ်ရဲဆိုတော့အဲ့ဒီချိန်တော့မသိပြီးတော့မှအခုအချိန်တော်တော်ကြာလာတဲ့ချိန်မှာပြန်သိကြတာအမအမေရိကန်နိုင်ငံရွေးချယ်ခွင့်နေရှိအချိန်မှာကဲဒီအချမ်းဖတ်မှုကြုံလာပြီတကမ္ဘာလုံးကတနာရတယ်မြေကြီးကျနေတဲ့အချိန်မှာသူကဘလို့ရွေးချယ်လိုက်လဲဆိုတော့သူကစစ်ပွဲကိုရွေးချယ်လိုက်တယ်နောက်တစ်ခါအမေရိကန်နိုင်ငံမှာကျွန်ဟာဟိုအစ္စလမ်ဘာသာဆိုလို့ရှိရင်အချမ်းဖတ်သမားဆိုတဲ့ပုံစံမျိုးသူကကြည်ကြတာစစ်စည်းတွေကျန်းလာတကယ်တကယ်အမေရိကန်နိုင်ငံသားပဲဒါပေမဲ့သူကအစ္စလမ်ဘာသာကိုကိုယ်ွယ်တဲ့သူတွေနောက်တစ်ခါမျက်နှာကြည့်လိုက်လို့ပုံစံနေနဲ့ကွဲနေဆိုအချက်ဖက်သမားလို့ဆိုစစ်စည်းတွေလုပ်တယ်ဒါပေမဲ့အမေရိကန်ဘက်ကကြည့်မယ်ဆိုလို့ရှိရင်တော့သူတို့လုံခြုံရေးအတွက်ဆိုသူတို့ပြင်ဆင်လာတာနောက်တစ်ခါအဲ့ချိန်မှာသူအီရန်နဲ့အာဖဂန်နစ္စတန်ကိုဘုံသွားကျပြီးတော့တိုက်ပလိုက်တယ်အဲ့ဒီစစ်ပွဲရလာကတော်တော်အခြေအနေဆိုးတာပါတကမ္ဘာလုံးအမေရိကန်ဆိုတာဘာလဲဆိုတော့အမေရိကန်အဆိုးမြင်သွားတာပါကမ္ဘာမှာလုံးဝကွဲထွက်သွားတာပါအမေရိကန်မထောက်ခံတဲ့နိုင်ငံတွေပို့ပြီးတော့များလာတာပါအဲ့တော့အဲ့ဒီအချိန်တုန်းကတော့စစ်ပွဲစတိုက်ခါစားမှမသိပါဘူးဟာအမေရိကန်ခံလိုက်ရတဲ့အချိန်သူကပြန်လှုပ်တယ်ဒါပေမဲ့အချိန်ကကြာလာတယ်20လောက်ကြာတယ်အာဖဂန်နစ္စတန်မှာပြန်ရုပ်တင်တဲ့အချိန်မှာတော်တော်လေးအချိန်နေဆုံးနေစစ်ပွဲတိုက်တယ်ဆိုတာဘာလို့တိုက်တာလဲနောက်တစ်ခါစစ်ပွဲတစ်လျှောက်ကစစ်ပွဲပြီးတဲ့အချိန်မှာဘာတွေလုပ်လိုက်နိုင်တယ်ဘာတွေပြောင်းလဲဖြစ်သွားလဲဆိုတော့ကောင်းကျိုးဆိုတဲ့စိုးကျိုးတွေပဲအများကြီးတွေ့ရတယ်အဲ့ဒါတွေကလည်းနောက်ပိုင်းအမေရိကန်နိုင်ငံဒါရဲ့ဝန်မခံဘူးဆိုပေမဲ့အကုန်လုံးဒီထောင်လိုင်းရေးတွေရောကမ္ဘာ့ရဲ့ပညာရှင်တွေအကုန်လုံးအဲ့လိုမျိုးသုံးသပ်ကြတာပါဒါအမေရိကန်နိုင်ငံရွေးချယ်လိုက်တဲ့အမှားတစ်ခုဆိုလို့ပြောတာပါအဲ့တော့အဲ့ဒီနောက်ပိုင်းမှာပေါ့နော်ဒီ 9/11 အဖြစ်ဖြစ်ပြီးမှအမေရိကန်ရွေးချယ်လိုက်တဲ့အမှားအမေရိကန်ပြုလိုက်တဲ့အမှားတအားကြီးတာပါပေးဆက်မှုအခုချိန်ထိပါပဲအမေရိကန်နိုင်ငံလက်ရှိအခြေအနေအခုဒီလိုမျိုးဖြစ်နေရသည်အဲ့ဒီတုန်းကဆုံးဖြတ်ချက်အမှားတွေကြောင့်လည်းပါပါတာဟောဒီဒီချိန်မှာလဲကျွန်အစ္စရေးနိုင်ငံဒီလိုအမှားမျိုးဒီလိုအဖြစ်ဖြစ်မျိုးမဖြစ်အောင်သတိထားသင့်တယ်ဆိုပြီးတော့ဒါဒီလိုကောင်လဲကြည်သင့်တဲ့အဖြစ်ဖြစ်တစ်ခုပါကျွန်ဒီရုရှားကနေပြီးယူကရိန်းဝင်တိုက်တယ်ဒါသူ့ဘက်ကတွက်ချက်မှုမှားပါတယ်နောက်တစ်ခါရွေးချယ်မှုမှားပါတယ်အဲ့လိုမျိုးပြောလို့ရလက်ရှိအခြေအနေသူကရွေးချယ်ခွင့်ရှိတယ်တိုက်မလားမတိုက်ဘူးလားဆိုတော့တိုက်ဖို့လိုရလားမလိုဘူးဆိုတော့ဆုံးဖြတ်ခွင့်ရှိတယ်ဒါပေမဲ့သူတို့ရွေးချယ်လိုက်တဲ့အရာတွေအခုသူတို့လက်ရှိပေးဆက်နေရတဲ့အခြေအနေဖြစ်နေတယ်ရုရှားတွေတကဘာလုံးမှာကျွန်အကျိုးသက်မှုဖြစ်လာတာဟုတ်ဒီဒေတာရုပ်တက်ကြည့်လိုက်မယ်ဆိုဘာမှမဟုတ်တဲ့ဒေတာလေးတခုရုရှားယူကရိန်းနဲ့ရှိမယ်ဆိုနိုင်ငံချင်းတိုက်တာမဟုတ်အဖွဲ့အစည်းတစ်ခုနဲ့တိုက်တယ်ဆိုပေမဲ့အဲ့ဒီအဖွဲ့အစည်းကလည်းလူ2000လောက်ပဲရှိတယ်ဆိုပေမဲ့က
จนซัสซั่นนี่ละอย่าเลยแล้วก็ปัดตะไปแล้วขึ้นมาได้อายไปโอเคแล้วก็จนอิสราเอลနိုင်ငံဆိုတာသူ့နိုင်ငံသားတွေကိုအလေးထားတယ်ဆိုတော့ဟိုဘက်ကကောင်းကောင်းသိတယ်အဲ့ဒါကြောင့်မို့ကျွန်တော်ပြန်ပြီးဆွဲသွားတာပြမေးဆွေးနေပတ်သက်လို့တကဘာလုံးဆန့်ကျင်တယ်အဲ့ဒါကိုသိရတဲ့အောင်ရအောင်ပြမေးဆွေးသွားဘာလို့ဆိုတော့ကျွန်တော်လွန်ခဲ့တဲ့2009လောက်ကထင်ပါတယ်အဲ့ဒီအဖြစ်အပျက်ကကျွန်အစ္စရေးနိုင်ငံသားစစ်သားတယောက်ကိုဟာမတ်စ်ကပြမေးဆွေးသွားတာပါလက်စတိုင်းကပြမေးဆွေးသွားဆွေးတဲ့အချိန်မှာအစ္စရေးနိုင်ငံမှာဆန္ဒပြပွဲတွေဖြစ်တာဘာလို့ဆိုမင်းငါတို့နိုင်ငံသားရအောင်ကဒါတယောက်ပဲနော်စစ်သားတယောက်ပဲရအောင်ကတွားကေလို့ပြောတာအမှဖြည်းဖြည်းညှိလာဘယ်လောက်ကြာဆိုတော့9နှစ်လောက်ကြာ9နှစ်လောက်ကြာတဲ့အချိန်မှာသူတို့စစ်သားပြမေးဆွေးခံတာစစ်သားပြန်ပြီးတော့ကေလိုင်းနေတယ်ဟုတ်ပြီဘယ်လိုနီးနေလဲဆိုတော့ပါလက်စတိုင်းဘက်ကလူတွေအစ်စရေးဖမ်းတဲ့လူတွေကိုပြန်လွှတ်ပေးတာပါအဲ့တော့ဟိုဘက်ကအစ်စရေးစစ်သားတယောက်အတွက်ဒီဘက်ကနေဘယ်နည်းအောင်လွှတ်လိုက်ရလဲဆိုတော့အယောက်1,082ယောက်လွှတ်လိုက်ရတာပါ1000ကျော်ပါတယ်ဒီဘက်ကပြန်လွှတ်ပေးလိုက်ရတာပါလက်စတိုင်းဘက်ကိုအဲ့တော့ဒီသူတို့ဖမ်းတဲ့လူအယောက်1000ကျော်နဲ့ကိုယ်နိုင်ငံသားတယောက်အတွက်နဲ့ပြန်ပြီးတော့လဲတာပါအဲ့တမိုင်းမှာဖြစ်ခဲ့တာလဲတယ်ဆို2017ပုံကျင်လောက်မှာလဲလိုက်တာဘုန်းတော့ပြန်ပြီးတော့တကယ်ကဘာကျော်ဖြစ်ပြပါပဲအဲ့ဒါကလည်းအဲ့တော့အစ်စရေးနိုင်ငံသားဆိုတော့တော်တော်လေးကိုတန်ဖိုးထားမှရမယ်ဆိုပြီးတော့အခုနိုင်ငံအုပ်ချုပ်နေလူတွေသိတယ်ဒါအစ္စရေးနိုင်ငံမှာမဟုတ်ဘယ်ဒီမိုကရေစီနိုင်ငံမှာမဆိုကိုယ်နိုင်ငံသားကိုတံမိုးထားရနိုင်ငံသားရွေးချယ်မှာအစိုးရဖြစ်လာတာအဲ့ဒါမှနိုင်ငံအုပ်ချုပ်လို့ရအဲ့ဒါမှဆုံးဖြတ်ခွင့်ရှိတာဘယ်ဒီမိုကရေစီနိုင်ငံမှာမဆိုဒီပြည်သူရဲ့မဲမရဘူးဆိုလို့ရှိရင်အာဏာရလာဖို့ဆိုမလို့ပြည်သူဘယ်လောက်အလေးထားရဆိုတာအလေးမထားဆိုတော့မူတည်ပြီးတော့အရွေးချယ်ခံရမှာအဲ့ဒါဒါအရေးကြီးပြည်သူကကြည့်နေဒီကြပေါ့ဒီလူတွေရအောင်ခေဖို့ဆိုတာနံပါတ်1ပါနောက်တစ်ခါအစ္စရေးနိုင်ငံသားတသက်မဟုတ်ကျွန်တော်တခြားဥရောပဥမာ UK တို့နောက်တစ်ခါပြင်သစ်တို့နောက်ကအမေရိကန်နိုင်ငံသားတို့ဒီကြပေါ့ပါတာအရေးတော့ဒါအတိအကျမသိတာပေါ့နော်အမေရိကန်နိုင်ငံလည်းဖိအားပေးတယ်။သူ့နိုင်ငံသားတယောက်တည်သွားမယ်။သူ့နိုင်ငံသားတစားခံတယောက်အသက်ခံလာမယ်ဆိုရင်လက်ရှိအမေရိကန်နိုင်ငံအစိုးရမှတာဝန်ရှိတယ်။မင်းမကာကွယ်နိုင်ဘူးလား။မင်းတော်ပြီးတော့မကယ်နိုင်ဘူးလား။အဲ့လိုပြဿနာတွေရှိတယ်။အဲ့လိုပြဿနာတွေကိုလည်း तू ကရှင်းအောင်မရင်ဆိုင်အောင်။အဲ့တော့နံပါတ်1အရေးကြီးတဲ့ဟာဒီသူပထမဆုံးလုပ်ရမယ့်အရာဒီကျွန်သူ့နိုင်ငံသားအသက်ကိုကယ်ဖို့ပါ။အဲ့ဒီမှာကယ်မယ်ဆိုလို့ရှိရင်ကျွန်လေကြောင်းနဲ့ဘုံကြီးရံနဲ့ကယ်နိုင်လားဆိုတော့မကယ်နိုင်ပါဘူး။ကျွန်မြေပြင်တက်တယ်နဲ့ပဲကယ်လို့ရမှာပါ။မြေပြင်တက်တယ်ဆိုလို့ရှိရင်ကျွန်တော်အစ္စရေးနိုင်ငံနည်းပညာမြင့်တဲ့လက်နက်ကောင်းလို့ဆိုတာသိပြီဒါပေမဲ့အာသာချက်အာဏာချက်ဆိုတာရှိပါလားနေရာတိုင်းမှာအဲ့ဒီအာသာချက်တွေသုံးလို့မရဘူးဂါဇာကမ်းမြောက်ဆိုတဲ့နေရာထဲဝင်လိုက်မယ်ဆိုလို့ရှိရင်လူကြီးတအားထူထပ်တယ်လမ်းတွေတအားကျဉ်တယ်နောက်သူတို့ရန်သူနေမြေလူကြီးအများကြီးနဲ့ဝင်တယ်လက်နက်အကောင်စားနဲ့ဝင်တာမှန်တယ်ဒါပေမဲ့ကျွန်တော်သူတို့လူကိုရအောင်ကယ်နိုင်မှာမလားဟာမတ်ဘယ်နေရာတွေမှာရှိလဲဘယ်လိုမျိုးတိုးပြမယ်ဆိုတော့အစ္စရေးဒီတမရောကနေပြီးတော့စစ်တပ်ကနေပြီးတော့တွတ်ချက်ထားပြီးပြီလားအဲ့တော့ဟာမတ်ထောင်နှင်းထောင်ချောက်တဲ့အစ္စရေးစစ်တပ်ကဝင်သွားနိုင်မလားအဲ့ဒါကြီးအများကြီးရှေ့ဆက်ကြရမယ့်အရာတွေပါအဲ့ဒီမှာအမေရိကန်နဲ့အစ္စရေးပတ်သက်မှုပဲကြည့်လိုက်ကြအောင်ပေါ့နော်ကျွန်တော်အရင်တည်းကသိတယ်အစ္စရေးနောက်ကွယ်မှာအမေရိကန်ရှေ့ဆိုတာသိကြတယ်ဒါပေမဲ့ဘယ်လောက်တောင်လဲဘာကြောင့်လဲဆိုတော့မသိတော့ပထမဆုံးအစ္စရေးနိုင်ငံကိုအမေရိကန်နိုင်ငံကထောက်ပံ့ကြီးပေးတဲ့အချိန်မှာနှစ်တိုင်းပေးတာပါတစ်နှစ်မှပြက်ခွက်လိမ့်မရှိပါဘူးသူတို့ကအစ္စရေးနိုင်ငံအထွတ်ဆိုပြီးတက်တက်ကိုဖယ်ထားတာပါပက်ကေ့ချ်လိုက်ရှိပါတယ်အဲ့ဒါလေသဘောတူညီပြီးသားပဲအရင်ကပုံများလာတာပဲရှိတာပါယူသွားရဆိုတာမရှိဘူးနော်အဲ့တော့ခုနကဒီအမေရိကန်ကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်ယူကရိန်းနိုင်ငံထောက်ပံ့တယ်ယူကရိန်းနိုင်ငံဆိုလို့ရှိရင်အခုလက်ရှိမှာဆိုလို့ရှိရင်အမေရိကန်ပြည်သူတွေတိတ်မကြည်ဘူးတော့ဘာလို့ဆိုအမေရိကန်ပြည်တွေမှာဒီပတ်စံပို့ပြီးသုံးသိန်းနေဆိုရင်မြင်လာကြတယ်အနောက်ကရီပပ်လစ်ကန်ဘက်ကမှတရားလဲငါတို့အမေရိကန်နိုင်ငံမှာဒုက္ခရောက်နေတယ်ပြည်သူတွေလိုအပ်ချက်ရှိနေတယ်အဲ့ဒါကိုကြော်ပြီးတော့မင်းတို့ကဒီအခွန်ငွေတွေကိုယူကရိန်းနိုင်ငံကိုကူညီနေတော့မကျင်းတတ်ကြဘူးအဲ့လိုဖြစ်လာဒါပေမဲ့အစ္စရေးနိုင်ငံနဲ့ပတ်သက်လာမယ်ဆိုလို့ရှိရင်တော့Republican ရော Democratic ရောသဘောတူလက်ခံပါတယ်။ဘာဖြစ်လို့လဲဆိုဘာလို့ဆိုအမေရိကန်နိုင်ငံရေးမှာဂျူးတွေရဲ့လွှမ်းမိုးမှုကတအားများနေလို့ပါ။အမြင်သာဆုံးဥပမာတစ်ခုပြောရမယ်ဆိုရင်ကျွန်တော်အခုလက်ရှိချိန်မှာအမေရိကန်နိုင်ငံရဲ့ဝင်ကြီးကျွန်တော် Israel နိုင်ငံကိုသွားတယ်။တကယ်လို့ Israel ပြည်သူတွေကနေဖတ်ပြီးတော့ငိုပြီးတော့သူ့လက်ထံမှာကသူတို့ပြောချင်တာလေသူတို့ခံစားချက်တွေပြောကြတယ်။သူတို့လူတွေကိုကယ်ပါအောင်ပေါ့နော်။သူတို့ရဲ့ခံစားချက်ကိုနားလည်မဲ့ထင်ပြီးတော့တကယ်ကိုဖလဲတကင်းကိုပြောကြမြေကြီးအပြန်လန်ကြကြတာပေါ့အဲ့တော့ကဲသူကဘာတူလဲဆိုတော့တကယ်တကယ်ဒီအခုလက်ရှိအမေရိကန်နိုင်ငံကြီးရဲ့ဝင်ကြီးရဲ့မိဘတွေကဂျူးလူမျိုးတွေပါဂျူးဘာသာဝင်တွေပါဟုတ်အဲ့တော့နောက်တစ်ခါသူ့အမျိုးသားတယောက်ဆိုလို့ရှိရင်ကျွန်တော်ဒီဂျာမနီအချင်းစခန်းနေရာနေပြီးတော့ဟစ်တလာရဲ့လက်ထက်ကဒါလွတ်လာတဲ့သူတယောက်ပါဂျာမနီအချင်းစခန်းနေရာလွတ်လာတယ်ဆိုတော့အရေးအတွက်ကတိတ်အများကြီးမရှိတော့ပါသူတို့တွေကအဲ့ဒီဘဝသူတို့ငရေကန်းအတွေ့အကြုံတွေအပြင်မှာပြန်ပြောပြတယ်နောက်တစ်ခါအဲ့လူတွေဆိုလို့ရှိရင်အပြင်ကနေပြီးတော့ဂယူဒဆိုင်ရှိကြတယ်ဂယူနာတက်ကြတယ်အဲ့လိုလူတွေကတယောက်ပါဘောနော်အဲ့တော့ဒါမြင်သားတဲ့ဥပမာပဲနောက်တော့အမေရိကန်နိုင်ငံကြီးရေးမှာနောက်တစ်ခါအမေရိကန်နိုင်ငံရေးမှာဂျူးတွေရဲ့ပါဝင်ပတ်သက်မှုအများကြီးရှိပါတော့နည်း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 ရှင်းရှင်းအောင်ပါဝင်ပတ်သက်နေရပါဘော
ယုတ် တည့် ကြည့် လိုက် မယ် ဆို ရင် မ တိ တာ ပဲ အမေရိကန် နိုင်ငံ မှာ မီဒီယာ လုံ က ဘဏ် လုံ က အား ဒါ အဓိက ကြ အဲ့ဒီ အား လုံး ချုပ် ခိုင် တာ ယူ တွေ ပါ အရင် တော့ ဆို လဲ ဒီ Donald Trump ရဲ့ သမီး ဆို လို့ ရှိရင် ဒီ ဂျူဝါ တာဝန် တယောက် နဲ့ ယူ ရ တဲ့ ကြောင့် သူ ကိုယ် တိုင် Ivanka Trump ပေါ့ နော် သူ က သူ ကိုယ် တိုင် ဂျူဝါ တာဝန် ဖြစ် လာ တာ အဲ့လို အခြေအနေ မျိုး ပါ တကယ် တကယ် ဝိုး ဝဲ နက်နက် ရှာ ပတ်သက် မှု ရှိ တာ ပါ သူတို့ ဒီ 2024 ပေါ့ နော် ရွေးကောက် ပွဲ နီး လာ ပြီ ရွေးကောက် ပွဲ နီး လာ ပြီ ဆို တော့ လက်ရှိ ချိန် မှာ အချင်း ချင်း ပြဿနာ ဖြစ် နေ တယ် ဆို ပေမဲ့ Republican ဘက်က ရော Democratic ဘက်က ရော Israel နိုင်ငံကိုထောက်ပံ့ကျင်တယ်ထောက်ပံ့စီစဉ်တယ်အဲ့ဒါမှသာလေ American နိုင်ငံမှာနေနေတဲ့ဂျူးတွေရဲ့ထောက်ပံ့မှုရမယ်သူတို့တွေအဲ့ဆိုသူတို့ရဲ့အာတာကြီးအဲ့တော့ယူကော့ပေါ်မှာအနိုင်ရဖို့ဆိုရင်ယူကော့ပွဲတိုင်းယူကော့ပွဲတိုင်းမှာဒီ American မှာအခြေဆိုင်နေတဲ့ဂျူးတွေရဲ့အာတာကြီးတယ်ဒါအဓိကကြအဲ့ဒါကြောင့်မို့ဘလို့အချင်းဘက်ရောဘရောမပြတ်မကော့ပဲနဲ့ Israel နိုင်ငံဘက်ကထောက်ပံ့မိတာပါလက်ရှိချိန်မှာလည်းအဲ့လိုပဲပေါ့နော်ဟုတ်ပြီနောက်တစ်ဆင့်ကျွန်တော်သွားလိုက်ကြအောင်အဲ့ဒါ Hamas ပါဟုတ်ပြီကျွန်တော် Hamas ကကျွန်မေးခွန်းတစ်ခုရှိတာIstri နဲ့သူเนี่ยအချင်းနေတာကွာဒါပေမဲ့တကယ်လို့များ Istri ပြန်တက်လိုက်မယ်ဆိုလို့ရှင်သူတို့အမှုဖြစ်သွားမယ်ဆိုတဲ့အချင်းနေဒါပေမဲ့အဲ့ဒါတွေကို Hamas ကကြိုးပြီးတော့မသိခဲ့ဘူးလားသိတယ်ဆိုလို့ရှင်ရောဘာဖြစ်လို့တိတိကြီးနဲ့အရေးစုံပြီးတော့တိုက်တာလားသိမယ်ဆိုတော့သိရတဲ့အတိုင်းဘာဖြစ်လို့တိုက်တာလဲပေါ့နော်အဲ့ဒီမေးခွန်းနေဖြစ်မယ်ဆိုလို့ရှင် Hamas အကြောင်းအကျိုးနည်းနည်းလေးသိဖို့လိုပါတာအမှ Hamas ဆိုတာနိုင်ငံတကာပြောကြအကြမ်းဖက်အဖွဲ့အစည်းလို့ပြောကြဒါပေမဲ့တကယ်တကယ်ကျွန်တုံတုံအကြမ်းဖက်အဖွဲ့အစည်းအဆင်မကပါဘူးသူကနိုင်ငံရေးနဲ့လည်းပတ်ဝန်းကျင်ပတ်သက်မှုအများကြီးရှိတာပါအဲ့ဆိုနိုင်ငံရေးပါတီပါရှိပါသေးတယ်။နော်နိုင်ငံရေးထဲမှာလည်းတူကောင်ထဲထဲဝင်ပါ။အဲ့ဒါကြောင့်မရှော့တွက်လို့မရအောင်ဆိုတဲ့အခြေအနေပါ။2006ခုနှစ်တုန်းကပါလက်စတိုင်းမှာယူကော့ပွဲလုပ်တယ်။အဲ့ဒီချိန်တုန်းကလက်ရှိပါလက်စတိုင်းအုပ်ချုပ်နေတဲ့အစိုးရကိုပြည်သူတွေကမကြိုက်ကြအောင်ပါလက်စတိုင်းပြည်သူတွေကမကြိုက်ကြအောင်သူတို့မှဒီဂါဇာကမ်းမြောက်မှာပေါ့နော်။ဟုတ်ပြီ။ဂါဇာကမ်းမြောက်ပြည်သူတွေဆန္ဒမဲပေးတဲ့ချိန်မှာခုနဟာမတ်စ်ကိုပေးရဆန္ဒမဲ။အဲ့တော့ဟာမတ်စ်ကအပြည့်အသတ်နိုင်သွားတာအနိုင်ရလာ။အဲ့ချိန်မှာအဲ့2006ခုနှစ်2006ခုနှစ်လည်းရောက်ကောဒီဂါဇာကမ်းမြောက်တစ်ခုလုံးသူကထိန်းချုပ်လိုက်နိုင်တယ်ခုနပြောသလိုအဖွဲ့အစည်းဆိုလက်နက်ကိုင်တဲ့အဖွဲ့အစည်းတစ်ခုတည်းနဲ့မကဘဲနဲ့သူအုပ်ချုပ်ရေးမှာပါဝင်လို့တယ်နိုင်ငံရေးပါသူကဝင်လို့တယ်ဒါပေမဲ့အဲ့ဒီချိန်တော့လူတွေအများကြီးမျှော်လင့်နေတာဒီထက်ပိုပြီးတော့ကောင်းလာမလားဘယ်လိုဖြစ်လာမလဲအပြောင်းလဲတွေဖြစ်လာမလားဆိုတော့ဒါပေမဲ့ထင်သလိုတော့မဖြစ်လာဘူးဘာလို့ဆိုဟာမတ်စ်ကိုတိုင်အရင်တော့တော်လန်နဲ့အဆင့်မှာကျွေးကြော်တဲ့အဆင့်တော့ကောင်းနေဆိုပေမဲ့တကယ်တကယ်ဒေသတစ်ခုအုပ်ချုပ်ရအောင်မယ်ဆိုရင်မလွယ်တာသူတို့ပထမဆုံးသိလာတော်လည်းအခက်အခဲတွေရှိလာတော့အုပ်ချုပ်ရေးမှာမနိုင်မနေနေဖြစ်လာဘာလို့လဲဆိုတော့ဒါ Istri ဘက်ကဖိအားတွေကလည်းအများကြီးပါဟာမတ်စ်ကအနာရလာတဲ့အချိန်မှာကျွန်တော်ကလေးဘဝလေးတွေပဲရှိသေးတယ်ဆိုလို့ရှိရင်အခုဆိုလို့ရှိရင်လူကြီးတွေဖြစ်နေကြပြီ။အဲ့ကလေးလေးတွေကကျွန်တော်အုပ်ပုံပေါ်မှာဆော့လာ။အုပ်ပုံဆိုတာတက်အစ္စရေးပြစ်လိုက်လို့တကယ်ကိုအပြင်စီးတွေဖြစ်နေတဲ့အုပ်ပုံခြားထဲမှာကြီးလာတဲ့ကလေးတွေ။အပြင်ကဘာဆိုဘာမှမသိဘူး။အပြင်နိုင်ငံရေးဆိုဘာမှမသိဘူး။အပြင်လောကဆိုဘာမှမသိဘူး။ဒီဂါဇာကမ်းမြောင်နယ်မှာပဲကြီးလာတာ။အဲ့တော့သူတို့ဟာမတ်စ်အုပ်ချုပ်ရေးတစ်ခုပဲကြုံဘူးတယ်။အမုန်းတရားတွေနဲ့ကြီးထွားလာတာ။အခုဆိုသူတို့ရဲ့လူကြီးတွေဖြစ်လာပြီ။အသက်25 26 20ခုပုံချင်းလူကြီးတွေဖြစ်လာကြပြီ။အဲ့တော့သူတို့တွေဟာမတ်စ်ရဲ့ပြောတာအမှန်လို့ပဲယူဆတယ်အပြင်ကဘာမှဘာဖြစ်နေစွာမသိဘူးဟာမတ်စ်ဘက်ကကြည့်မယ်ဆိုလို့ရှင်တော့ဒီဒေတာတစ်ခုလုံးကသူတို့အုပ်ချုပ်ထားရတယ်ဆိုပေမဲ့ Israel ရဲ့ထိန်းချုပ်မှုအောက်မှာရှိနေတာပါအဲ့ဒီမှာတုံးတဲ့ပတ်စံဘယ်ဟာပတ်စံလဲဆိုတော့ကျွန် Israel နိုင်ငံရဲ့ပတ်စံပါအော် Jordan နိုင်ငံရဲ့ပတ်စံရဲ့နောက်တစ်ခါကျွန်တော် Egypt နိုင်ငံရဲ့ပတ်စံလည်းတုံးနေဆိုပေမဲ့အများစုက Israel နိုင်ငံရဲ့ပတ်စံကိုတုံးကြတာပါအဲ့တော့ဒီဒေတာကိုအုပ်ချုပ်ခွင့်ရတယ်ဆိုပေမဲ့ Israel ရဲ့သဘောမပေါက်ဘဲနဲ့ဘာမှလုပ်လို့မရအောင်ဆိုတဲ့အခြေအနေပါအဲ့ချိန်မှာအာဒီအဖွဲ့အဲ့လောက်တော့အင်အားကြီးသွားလားဘာလို့ကြီးွားလဲ Israel ပြစ်ထားလားဆိုဟုတ်ပါလားတိတိနဲ့ပြစ်ထားတာပါဘာလို့ဆိုပတ်စံနေအားလုံးကအကူအညီတွေအားလုံးက Israel နိုင်ငံတွေကတစင်သွားနေတာပါဂါဇာကမ်းမြောင်တွေရော Israel တွေကတိတယ်ဘာလို့လွတ်ထားလဲဆိုတကယ်တကယ် Palestine ဆိုတာ Palestine လူမျိုးတွေဆိုတာ Israel နိုင်ငံတွေမှာကြီးမယ်ဆိုရင်နောက်တခါဒီ Palestine ဒေသမှာကြီးမယ်ဆိုလို့ရှိရင်နှစ်နေရာကွဲနေတယ်အနောက်ဘက်ကန်ရင်နောက်တခါဂါဇာကမ်းမြောင်ရင်ဂါဇာကမ်းမြောင်မှာကြတော့ကျွန်တော်အခုလက်ရှိပြဿနာဖြစ်နေတဲ့ Hamas တွေအခြေချတယ်နောက်တခါအနောက်ဘက်ကမ်းမှာကြတော့ဒီ Palestine အစိုးရနေပြီးအုပ်ချုပ်ထားတယ်အဲ့လိုအခြေအနေကွဲနေအဲ့တော့သူတို့ကိုယ်ရင်ပိုကြတယ် Palestine တွေမညီညွတ်တော့ Palestine တွေညီညွတ်သွားပြီဆိုရင် Israel တို့သူတို့ရင်ဆိုင်ရမယ့်လူကပိုပြီးအင်အားကြီးလာမှာ Hamas အင်အားကြီးမှလာတည်တယ်လက်နက်တွေရနေတာတည်တယ်ဒါမှလွတ်ထားပြီဘာလို့ဆိုဒီ Israel နိုင်ငံရေးထဲမှာလည်းအစွန်ရောက်တဲ့သူတွေအားရှိတယ် Israel နိုင်ငံသားရက်တီပြီးကြံခဲ့ရမယ်ကျွန်တော်တို့ဘာဖြစ်ဖြစ်ဂိမ်းမဆိုင်ဆွဲသူတွေလည်းရှိတယ်အဲ့ဒါလည်းလက်ရှိအာဏာရပါတီတွေမှလည်းအများကြီးရှိတယ်အဲ့ဒါအဲ့လိုအခြေအနေပါနောက်တစ်ခုကကျတော့ကျွန်တော်အဲ့ကမ်းမြောင်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အပြင်ထုတ်ခွင့်လုံးဝမရအပြင်မှာစားသွားသိနေတယ်အပြင်မှာစီးပွားရေးလုပ်ချင်တယ်လုံးလုံးမရမရတော့မို့ရတာပေါ့နော်အဲ့လိုထွက်မယ်ဆိုလို့ရှိရင် Israel computer နောက်တစ်ခါ Egypt နိုင်ငံ computer အဲ့ဒါတွေမရပါနဲ့ထွက်ဖို့ဆိုတာမလွယ်ဘူးအဲ့တော့အထက်မှာနေတဲ့လူတွေကြည့်မယ်ဆိုလို့ရှိရင်ပညာလည်းမတတ်ဘူးဒေါ်လေးကိုတခွာရောက်ကြတယ်ဘဝကလည်းဒါအစင်တော်တော်မပြေတာပေါ့နော်ဘာလို့လဲဆိုတော့အဲ့နေရာချင်းမြောင်းနေဆိုပေမဲ့နေတဲ့လူက1.2 တန်းလောက်ရှိတယ်လူတွေတအားများအနောက်ဘက်ကမှကျတော့3.5 တန်းလောက်ရှိအောင်နော် Palestine အဲ့တော့ကိုယ်ရဲ့နေရာဆိုအဲ့တော့တော်မစအပြည့်ထုံးမယ်ဆိုလို့ရှိရင်ခုနအီဂျစ်ပတ်တစင်ထွက်အောင်မယ်အဲ့တော့အကန့်တက်နဲ့ပဲထွက်လို့ရတာအော်နောက်ပစ္စည်းတွေတွင်းမယ်ဆိုလို့ရှိရင်လည်းကျွန်တော်တကယ်တကယ်အန်နေမများတဲ့ပစ္စည်းတော့မှအစ္စရေးအကန့်တက်နဲ့ပဲတွင်းလို့ရတာပါတမတ်ချန်တဲ့အင်ဂျင်
အချင်းချင်းဆက်စီတာပေါ့မီဒီယာတွေဝင်မယ်ဆိုလို့ရှိရင်ထောက်ပံ့အကူအညီတွေဝင်မယ်ဆိုရင် history က okay လို့မပြောမချင်းဝင်လို့မရပါဘူး history ဘက်ခြမ်းနေဝင်တာအစ်စ်စီအဲ့လောက်တင်းကြတာပေါ့ဟုတ်ပြီအဲ့ဒီမှာတချို့သတင်းထွက်လာတာပေါ့လဲဆိုတော့ Egypt နိုင်ငံကထောင်လန်းရေးတွေက history နိုင်ငံကိုသတင်းပေးတယ်လက်ရှိချိန်မှာ Hamas အဖွဲ့သူသဖြင့်ဒီ Gaza ကမ်းမြောက်မှာပြဿနာတက်နေပြီအဲ့တော့ဒီလိုတိုက်ခိုက်မှုမျိုးဖြစ်လာနိုင်တယ်ဆိုပြီးသတိပေးတယ်ဆိုပြီးတော့သတင်းတွေမှာထွက်လာဒါပေမဲ့ history ကဘာပြန်ပြောလဲဆိုတော့ဟုတ်တယ်သတိပေးတာမှန်တယ်ဒါမှမဟုတ်အမဆန်းဘောနော်ဒါပေမဲ့ဒီလိုတိုက်ခိုက်မှုမျိုးသတိပေးတာမဟုတ်ပါဘူးတဲ့ဟာဂါဇာကမ်းမြောက်မှာတော့အခြေအနေမကောင်းတော့ဟာမတ်ရဲ့အုပ်ချုပ်ရေးတကဟာမတ်ရဲ့ပောက်ကွဲနေတဲ့ပုံစံအခြေအနေကတော်တော်လေးကိုမလွယ်ဘူးပြဿနာတွေဖြစ်နိုင်တယ်နော်ဆိုပြီး Israel ထောက်လိုင်းတော့သတိပေးတယ် Egypt ထောက်လိုင်းရနေပြီးတော့အဲ့တော့အဲ့ဒီချိန်မှာ Israel ထောက်လိုင်းကဘယ်လိုယူဆလဲဆိုတော့ဒါမဆန်းဒီလက်ရှိအခြေအနေနဲ့ဆိုလို့ရှိရင်ဂါဇာဘက်မှာဟာမတ်ဒီပြဿနာတက်နေတယ်တခုခုကြိတ်ကြံနေဆိုလာမဆန်းဒါပေမဲ့ဒီလိုတိုက်ခိုက်မှုမျိုးဖြစ်လိမ့်မယ်လို့သူတို့မထင်သားခဲ့ဘူးဗောနော်ဟာမတ်ရဲ့အမေလန်ကောင်းနေကျွန်တော်အဲ့ဗီဒီယိုတစ်ခုမှကြည့်လိုက်ရတာပေါ့နော်အဲ့ဘာလို့လဲဆိုတော့တကယ်ကိုဟိုနည်းနည်းရှင်းရှင်းဖောက်ထားတာလူဝင်တာရှိတယ်ပစ္စည်းတည်တာရှိတယ်နောက်တစ်ခါအဲ့ဒီမြေအောင်လန်ကောင်းနေမှာကျွန်တော်ဒီလက်နဲ့အများကြီးလောင်လာတာလက်နဲ့ဆက်ရုံမှာရှိတယ်နီးပညာကိုအီရန်ထောက်ပံ့ပေးတယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်ဒီအစည်းအဝေးတွေပါလောက်တာအစားအဲ့လိုနေရာမျိုးမှာလောက်တာပါအဲ့တော့ရုပ်တဲ့အပေါ်ရန်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘုံကျဲတယ်ဒါပေမဲ့ဟာမတ်စ်အင်အားရောက်သွားစီလားဆိုတော့ရောက်သွားဖို့ဘယ်လိုမှမလွယ်ပါဘုံကျဲတာနဲ့ဟာမတ်စ်ကိုဘလုံးမနိုင်အောင်တိုက်ခိုက်လို့မရဘုံကျဲတာတခုတည်းနဲ့ဘုံကျဲတာဒီဘယ်သူတို့ခောက်အောင်လဲဆိုပြည်သူတွေတို့ခောက်အောင်ပါဒီဂါဇာကမ်းမြောက်မှာနေတဲ့ပါလက်စတိုင်းပြည်သူတွေတို့ခောက်အောင်ပါအဲ့တော့သူတို့ထွက်ပြေးပါလားဘုံတခြားနေရာဆိုတကယ်တကယ်ထွက်ပြေးစရာမရှိဘူး Israel ဘက်ကိုထွက်ပြေးလို့ရမယ်နောက်တစ်ခါ Egypt ဘက်ကိုထွက်ပြေး Israel ဘက်ကိုထွက်ပြေးမှဆိုရန်သူနိုင်ငံလက်ခံမှာမဟုတ်လက်ရှိချိန်မှာတော့မှာ Israel ဘက်အချမ်းနဲ့ဂါဇာကမ်းမြောက်မှာအချမ်းအလိမ်မော်တော်တော်လေးကိုချားပါတာချားဆိုဟာတာတယ်မလို့ကွင်းမီဟာတာရုတ်တရက်ဂါဇာဘက်ကလူတွေတက်လာရင်ကျွန်တော်ချက်ချင်းပြေးလို့ရအောင်ဆိုပြီးတော့မြေမျက်နှာပြင်အကျဉ်းယူဒီတိုင်းဟာတာပါလက်ရှိချိန်မှာတော့ Israel ကဂါဇာကမ်းမြောက်ကိုပိတ်ပြီးတိုက်မယ်ဆိုတဲ့အခြေအနေကိုလက်ရှိစစ်ပြင်းစင်နေတာပေါ့နော်အဲ့ဒီမှာ Hamas တွေက Israel နဲ့သူတို့ဆိုတာအခြေအနေတအားကွာတာအင်အားတအားကွာတာအဲ့လိုအင်အားကြီးမားတဲ့ရန်သူနောက်တစ်ခါ Israel ရဲ့လုံပုံကိုင်းမှုအရင်ကတည်းကသိပြီးသားပဲတည်ကြပေါ့သူတို့ကနေနေသွားလို့မြေမျက်ပြန်လုံးမဆိုတာသိပြီးသားပဲအဲ့ဒါကိုသိရတဲ့အနေနဲ့ဘာဖြစ်လို့သွားဆတာလဲပေါ့နော်ဘာဖြစ်လို့လူမျိုးလုတာလဲဆိုတော့ဟုတ်ပြီသူတို့မှလည်းအကြောင်းဖက်ချက်ခိုင်ခိုင်လုံလုံရှိပါတယ်ဘာလို့ဆိုသူတို့တွေဒီကျွန်တော်ကအစိုးပိုင်းကပြောခဲ့တယ်လို့ကျွန်အပြင်ကလူနဲ့တွေးတဲ့ပုံစံချင်းမတူပါဘူးကျွန်အပြင်ကလူတွေတွေးမယ်ဆိုလို့ရှိရင်ဟာ Israel ကတအားအင်အားကြီးတယ်သွားမလုံနဲ့သွားလို့ပြဿနာတက်သွားမယ်အဲ့လိုမြင်ရဒါပေမဲ့သူတို့တွေဒီဘဝဆိုတာလေကျွန်အသက်ရှင်ရုံတမယ်ပဲတော့အရေးတွေတော်တော်များများလူရဲ့တဝက်ချွတ်ချွာကလေးတွေပါအဲ့လိုအချိန်နေနဲ့ဒီလိုအချိန်မှာယုံမှုထွက်လို့မရတော့ဒီလိုအချိန်မှာပြန်ပြီးတော့မတိုက်လို့မရတော့အဲ့လိုတိုက်တဲ့ချိန်မှာ Israel တွေရက်ဆက်မယ် Israel ဘုံကျဲကြမယ်ရေးဆက်ဆက်လုပ်ပြမယ်အဲ့ဒါကိုလေသူကကဘာပြန်ပြီးတော့ပြကြတယ်ဟုတ်တယ်ငါတို့တွေလည်းဆိုတယ်နောက်တွေလောက်တယ်ဆိုရင် Israel လည်းဒီလိုမျိုးလောက်တာပဲအရင်တည်းကလောက်လာမင်းတို့မသိကြကဘာအာယုံမဆိုင်ကြအောင်ကဘာဒီချိန်မှာပို့ပြီးအာယုံဆိုင်ဖို့လိုတာအဲ့လိုမျိုးမြင်တယ်အဲ့လိုမျိုးတွေ့တယ်အဲ့ဒါကြောင့်အဲ့လိုလောက်တော့ဟုတ်ပြီအဲ့လိုအခြေအနေရောဘယ်လိုຢာတွေကတွန်းပို့လိုက်တာလဲဆိုတော့ပထမတစ်ဆင့်ကတော့လက်ရှိ Palestine ဒေသနဲ့ Arab ကဘာရဲ့ဆက်ဆံရေးကိုကြည့်ရမှာပေါ့အရင်တော့ဆိုလို့ရှင်တော့ Palestine ဘက်ကဘာသာလဲတူရတဲ့အတွက်ကြောင့်ကျွန်တော်ဒီ Arab ကဘာထောက်ပံ့ပေးတယ်အခြေအနေတော့မြောက်မှာဘယ်လိုအခြေအနေပဲရောက်ပေါ့နော်ဒါပေမဲ့လက်ရှိချိန်မှာကျတော့Palestine ကိုပစ်ထားတယ်လို့ဖြစ်နေတယ်ကဘာရဲ့ရွေးတဲ့ပုံစံပြောင်းသွားပြီဘာလို့ဆိုအရင်ဗီဒီယိုမှလည်းပြောခဲ့သလိုပေါ့နော်ဒီ UAE တို့နောက်တစ်ခါတခြား Arab နိုင်ငံတချို့နဲ့ဒီ Israel နိုင်ငံနဲ့ညီညာရေးယူလိုက်ကြတာညီညာရေးယူပြီးချက်အပြောင်းလဲတအားတိတာအပြောင်းလဲလေးဖြစ်သွားတာကျွန်လက်ရှိချိန်မှာကျွန်တော် UAE ပေါ့နော်အဘူဒါဘီလေဆေးတို့ဘက်တော့မှကြီးလိုက်မယ်ဆိုလို့ရှင်ကျွန် Israel နိုင်ငံကခီးသွားတဲ့အများကြီးပဲ Arab နိုင်ငံတို့လာလေကြတာသူတို့နဲ့သဘောတူထားတဲ့ညီညာနဲ့အေးအေးဆေးပဲအဲ့တော့အပြန်လာအပြန်ကြည့်မယ်ဆိုရင် UAE တို့ဘက်တော့မှ Israel ခီးသွားတဲ့ဆရာပတ်စံနေရတာအဆင်ပြေတယ်နှုံးနှစ်ဖက်အရင်တော့ Israel နိုင်ငံကနိုင်ငံသားတွေကလည်းဒီလိုနိုင်ငံမျိုး Arab နိုင်ငံတွေကိုမတွားခဲ့တဲ့ကြောင့်ခီးသွားကြတယ်လေ့လာကြတယ်မတူညီတဲ့ဟာတွေကိုသူတို့ကြည့်ကြတယ်နောက်တစ်ခါ Arab နိုင်ငံတွေဘက်ကဘယ်လိုတွေးလဲဆိုတော့ကျွန်ကဘာပေါ်မှာအပြောင်းလဲတွေအများကြီးဖြစ်နေပြီငါတို့နိုင်ငံတွေဒီ Arab ကဘာဒီရေနံပေါ်မှာမိခိုးနေတယ်ရေနံဆိုတော့အကန့်အသတ်နဲ့ပဲရှိတယ်တချင်ချင်းတေးကြပေါ့ရေနံဆိုတော့ကုံဆုံးသွားမယ့်အရာကဘာရေနံပေါ်မှာမမိခိုးတော့ဆိုတော့ဖြစ်လာနိုင်တယ်ဘာလို့လဲဆိုတော့ရေနံကနေအစားထိုးဥမာနေအောင်ကြီးတုံးပါလားလေဆွမ်းတုံးပါလားနောက်တက်ခဲလိုဟာမျိုးပြန်ပြီးတော့ဒီပြေဖြိုးမြေဆွမ်းလိုဟာမျိုးတုံးပါလားကမ္ဘာတော်တော်လေးကိုစဉ်းစားကြပြီအမြင်နဲ့ရင်းနေပုံမှာမိခိုးနေမှာမဟုတ်အဲ့ဒါဆိုလို့ရှိရင်တော့ငါတို့နိုင်ငံတွေကိုကျော်ဒီနီးပညာနဲ့ပတ်သက်တဲ့အပြောင်းလဲတွေအများကြီးလုပ်ကြတော့မှာအဲ့တော့အဲ့နီးပညာနဲ့ပတ်သက်လို့ချုပ်ကနာဆိုရင်ကျော်အမေရိကန်တို့နောက်တစ်ခါ Israel တို့သူတို့ဒါအားသာထိပိုင်းနီးပညာနဲ့သူတို့မှရှိအဲ့တော့အဲ့နီးပညာနဲ့အလဲလေလောက်ရအောင်မှာသူတို့ရှိတဲ့အရာတွေနဲ့ဥပမာအဖြစ်ဂျော်ဒန်နိုင်ငံမှာ UAE နိုင်ငံတွေကိုရင်းနှီးမြှုပ်နှံမှုတွေလုပ်တယ်အဲ့ဒါကြာ Israel နိုင်ငံနီးပညာတွေတုံးပြီးဥပမာရေသန့်စင်တဲ့စနစ်တို့အဲ့လိုအပြန်လည်းအများကြီးရှိတယ် Israel နိုင်ငံတွေဆီကနေပြီးတော့ဝယ်တဲ့နီးပညာတွေအကူအညီတွေဟုတ်ဆိုသူတို့ပတ်စံရှိတယ်နီးပညာမှာအခက်အခဲရှိနေအပိုင်းလေးတွေရှိတယ်အဲ့ဒါကို Israel တို့ American တို့ကပိတ်ထားတယ်အဲ့ဒါကိုပွင့်သွားအောင်အဲ့တော့စူးစမ်းပြီးတော့
ဟိကြတယ်တဏမရရအဆင်ပြေအောင်စူးစမ်းကြတယ်အဲ့တော့တဖြည်းဖြည်းအဘရကဘာအရှိလေပဲအရင်နဲ့မတူတော့နော်ရန်သူလို့မြင်မဲ့အစားပို့ပြီးတော့ရှေ့တူပြီးတော့ညီငယ်အတွက်လှုပ်တာသည်အကျိုးရှိမယ်စီးပွားအတွက်လှုပ်တာသည်ဒေတာအတွက်ကောင်းတယ်ဆိုလို့မြင်လာတာအမေရိကန်ရဲ့ကျွန်တော်စဉ်းစားတဲ့ပုံစံနောက်တစ်ခါအာရကဘာစဉ်းစားတဲ့ပုံစံအစ္စရေးစဉ်းစားတဲ့ပုံစံအဲ့လိုဖြစ်ပြီးကဘာရွေသွားပြီးတဖြည်းဖြည်းရှေ့ဒါမဲ့ကျန်ခဲ့တာကပါလက်စတိုင်းဒေတာကျန်ခဲ့ပါလက်စတိုင်းအရေးကိုမင်းတို့ကဂရုမစိုက်ကြတော့ဘူးလားပြစ်သွားပြီလားမြင်လာနော်အထောက်ပံ့နေအကုန်လုံးကလည်းဆိုပါမယ့်ဗီဒီယိုမှာလည်းကျွန်တော်ပြောခဲ့လို့ယူကရိန်းနိုင်ငံကပဲတော်လို့အာယုံထားပြီးတော့ထောက်ပံ့နေကြတယ်။ကမ္ဘာလည်းယူကရိန်းမှာယူကရိန်းဖြစ်နေလက်ရှိချိန်မှာ။အော်အဲ့ဒါဆိုလို့ရှိရင်ငါတို့တွေဒီဘယ်ချိန်ထိငါတို့ဒီလိုမျိုးနေရမှာလဲ။နောက်ကဒီဂါဇာကမ်းမြောက်မှာလည်းထရူဆန်ဘာဖြစ်လဲဆိုတော့အမှန်တမ်းရှားပါးတဲ့အရာတစ်ခုပေါ့နော်။ဆန္ဒပြပွဲတွေဖြစ်တယ်။အရင်တော့အသိမကြခင်ကပေါ့နော်။ကျွန်တော်အဲ့ဒါလည်းဟာမတ်စ်ကိုဆန္ဒပြတာ။ဟာမတ်စ်ကအုတ်ချုံနေတဲ့ဒီဒေသကိုဒီနေရာကိုအုတ်ချုံနေ။အဲ့တော့မင်းတို့သူကြီးချာအုတ်ချုံမှာလို့ငါတို့အဆင်မပြေတော့မင်းတို့ရဲ့အယူဆအရဘယ်လိုလဲဆိုပြီးတော့သူစစံကာဇာပြည်သူတွေဆန္ဒပြတယ်အဲ့တော့အဲ့လိုမျိုးအခြေအနေလဲကြုံနေတာဟာမတ်စ်တွေကအဲ့ဒီမှာတည်ကြတာတော့လွယ်လွယ်ကူကူနဲ့ပြီးတော့မဲ့အရာတစ်ခုမဟုတ်ပါဘူးအရင်တော့ကလည်းကျွန်တော်ဒီဟာမတ်စ်နဲ့ဒီအခုအစ္စရေးစစ်တပ်နဲ့ဆိုတာအကြီးအကျယ်ဖြစ်ပူပါတာဒီကာဇာကမ်းမြောက်နဲ့ဝင်ပူတာအဲ့တော့နှစ်လကျော်ကြာပါတယ်ကာဇာထဲဝင်တယ်အဲ့ခါကျမှကျွန်တော်အစ္စရေးရဲ့ဒီစစ်တပ်တရားနေပြီးတော့ဒီနေမျိုးထိန်းချုပ်ဖို့လုပ်တယ်ပြီးတော့ပြန်ထွက်သွားတယ်ရေတွေနောက်တစ်ခါအစားအစာတွေလမ်းကြောင်းတွေအကုန်လုံးအဲ့ဒီချန်နေစားပြီးအစ္စရေးကစားပြီးအနားရပြီးတော့ထိန်းချုပ်လိုက်တာပေါ့နော်အဲ့တော့လက်ရှိချိန်မှာဆိုလဲစစ်ဝင်စားစရာကောင်းတာဝင်တော့တော့ဟုတ်တယ်ဝင်သားလွယ်တယ်အရင်တော့အမြောက်များနဲ့ဝင်သွားမယ်အခုသူတို့ပြင်နေတဲ့တင်ကားတွေပုံစံနောက်တစ်ခါဒီစစ်ဟိုလက်နက်အမျိုးအစားလူကြီးအရင်တော့လဲဆိုတေချာဘောက်ဝင်မယ်တေချာဘောက်တိုက်မယ်အခုကျွန်တော်ပြောနေတဲ့အချိန်နောက်တစ်ခါကျွန်တော်ဗီဒီယိုကြည့်နေတဲ့အချိန်ဆိုရင်တော့ဝင်နေလောက်ပြီပေါ့နော်ဟုတ်ပြီဝင်သွားပြီဆိုပြဿနာဘာလို့ဆိုဘယ်လိုပြန်ထွက်မလဲဆိုတော့ပါအဲ့တော့ဒီလူတွေအကုန်လုံးထမင်းရအောင်ကျွေးမလားဂါဇာကမ်းမြောင်အောင်လူတွေအတွက်ဒုက္ခတွေတော့သူတို့အစ္စရေးနိုင်ငံတာဝန်ယူမလားဒါမှမဟုတ်ရင်ကနသူတို့ပြောသလိုအလွယ်တကူဟာမတ်စ်တွေပဲဖမ်းပြီးတော့အပြုံပြန်ထွက်သွားနိုင်မလား။နောက်ဒီဒေသကိုဘယ်လိုအုပ်ချုပ်ရေးပုံစံမျိုးနဲ့ထားခဲ့မလဲ။နောက်တစ်ခါကဘာကိုဘယ်လိုရှင်းပြမလဲ။အများကြီးပဲကိစ္စတွေက။တေချာတာတစ်ခုကတော့ဒါအဆပဲရှိပါသေးတယ်။ပေးဆက်မှုတွေအများကြီးရှိမှာပါ။တိုက်ပွဲဆိုလို့ရှိရင်ဟိုဘက်ကလူလည်းတေးမှာ။နောက်တစ်ခါဒီဘက်ကကိုယ့်လူလည်းတေချာဖို့တေးရမှာပါ။တေးတာလည်းအရင်တော့တော်တော်များများပေးဆက်ပြီးတော့တေးရမယ့်အခြေအနေပါ။ဟုတ်ပြီ။နောက်တစ်ခုကကျွန်တော်သတိထားမှာတစ်ခုပါလဲဆိုတော့လက်ရှိချိန်မှာအီရန်နိုင်ငံသတိထားမယ်လို့ပြောတာ။တော်မြင်များဘာဆိုအီရန်နိုင်ငံပါလာမဆိုပြဿနာရှိတယ်။ဒါပေမဲ့ဒီချာကြည့်မယ်ဆိုရင်အီရန်နိုင်ငံဒီထောက်ပံ့ရုံလောက်ပဲကိုယ်တိုင်ဝင်ပါဖို့ဆိုတော့မလွယ်ဘာဖြစ်လို့လဲဆိုတော့ကျွန်လက်ရှိချိန်မှာအီရန်နိုင်ငံကကျွန်ဒီတရုတ်နိုင်ငံနဲ့တော်တော်လေးအခြေအနေကောင်းနေစီးပွားတွေလုံနေကုန်သင်မှုတွေရှိနေပို့ပြီးအဆင်ပြေနေတယ်။နည်းနည်းအဆင်ပြေလာပြီလမ်းပွင့်လာပြီနောက်တစ်ခါအမေရိကန်နိုင်ငံကလည်းအရင်တော့ကဒီအီရန်နိုင်ငံရဲ့ပတ်စံပေါ့နော်6ဘီလီယံ6ဘီလီယံလောက်ရှိရပါဘူးနော်အဲ့လောက်ပမာဏကိုထိန်းချုပ်ထားမပေးပိတ်ထားခဲ့ဗန်နေတယ်မှာဒါမှအခုပြန်ပြီးတော့မယ်လို့ပြန်ဖွင့်ပြီးတော့မယ်တိတ်မကြခင်ပဲဒီလာပိုင်းတော့ပဲလို့တော့ပြန်ဖွင့်မိမယ်ဆိုပြီးတော့ဒါဘာဖြစ်လို့လို့ဖွင့်မိလိုက်တာလဲဆိုတော့ဟုတ်ပြီဒီနျူကလ িয়ার နဲ့ပတ်သက်တဲ့သဘောတူညီချက်တချို့ရယ်နောက်ပြီးတော့ဒီသူတို့အီရန်နိုင်ငံဖန်တာအမေရိကန်နိုင်ငံသားတွေရှိတယ်သူနိုင်ငံသားတွေပြန်ပြီးဆွဲခံတာရတာပေါ့နော်အဲ့တော့အဲ့ဒီအမေရိကန်နိုင်ငံသားတွေပြန်လွတ်ပြီးမင်းတို့ရဲ့ပတ်စံတွေငါတို့ဘဏ်ထဲမှာထိန်းထားတဲ့ဒီ6ဘီလီယံပြန်ပြီးတော့ထုတ်ပေးမယ်အဲ့လိုမျိုးသဘောတူညီချက်ရတာပါဒီဟာပြဿနာမတိုင်ခင်ရပါတော့ဒါမဲ့ဒီပြဿနာဖြစ်သွားပြီဆိုရင်တော့အီရန်နိုင်ငံသားနောက်ကွယ်မှာပါတည်ကြပြီဆိုရင်တော့ဒါအခုအတိအကျပြောလို့မရသေးဘူးနော်တီချာပြီဆိုလို့ရှိရင်တော့အမေရိကန်နိုင်ငံဒီထက်ပိုတင်ကျက်တာလေအီရန်ပုံမှာလုံးပါဘူးနော်ဒါပေမဲ့အီရန်တော့တိတ်ပြီးတော့ထဲထဲဝင်ပါချင်တဲ့ပုံစံမပေါ်ဘူးဒိုင်းမပေါ်ဘူးပါမယ်ဆိုရင်တော့သူကပတ်ပြီးတော့ဒီတခြားဖွဲ့စည်းရန်တစင်ပါမှာပေါ့နော်အဲ့ဒီမှာဘသူ့ကိုဒီအချိန်နဲ့မှာသတိထားစောင့်ကြည့်ရမယ်ဘယ်နိုင်ငံစောင့်ကြည့်ရမလဲဆိုတော့စောင့်ကြည့်ရမှာလေဘနွန်နိုင်ငံဟစ်ဘူလာကိုစောင့်ကြည့်ရမှာပါဟစ်ဘူလာအန်ရတာများတာပါသူ့ကိုမဟောင်တက်တဲ့ခွေးဆိုပြီးတော့ကျွန်တော်ဒါတင်စားပြီးတော့ပြောကြတာပေါ့နော်အန်ရများလို့ပါဟစ်ဘူလာဆိုတော့ခုနဟာမတ်စ်နဲ့ရှင်မဆိုလို့ရှိရင်လူကြီးများတာနောက်တော့ကလက်နက်ကတအားကောင်းတယ်အင်အားကောင်းတယ်အဲ့လိုအခြေအနေပါအရင်တော့ကဟစ်ဘူလာနဲ့အစ္စရေးနိုင်ငံတိုက်ဖူးတယ်ကောင်းကောင်းသိတယ်ကျောင်းတယောက်ကောင်းကောင်းသိတယ်မတိုက်ချင်ဟစ်ဘူလာလည်းအစ္စရေးစတက်နဲ့တိုက်မယ်ဆိုရင်အထင်မှားမှဆိုတာသိတယ်အစ္စရေးစတက်ကလည်းဟစ်ဘူလာကိုတော့တိုက်မယ်ဆိုမလွယ်ဘူးဆိုတာသိတယ်နောက်တော့ဟစ်ဘူလာဆိုတဲ့ပုံစံကဒီအချမ်းဒီလက်ဘနွန်နိုင်ငံမှာအခြေစိုက်တယ်ဆိုတော့လက်ဘနွန်နိုင်ငံဆိုတာတခြားဒီအာရဗ်ကမ္ဘာနဲ့မတူတာသူကထူးထူးခြားခြားသူ့မှာဆွန်နီရောရှီးယားရောမွတ်စလင်နှစ်မျိုးလုံးရှိတယ်အစ္စလာမ်ဘာသာကိုဝယ်တဲ့ဒီနှစ်မျိုးလုံးမှသူတို့မှရှိရဲ့နောက်တစ်ခါဒီခရီးယန်ဘာသာကိုဝယ်တဲ့သူအများပြားလည်းရှိရဲ့ထူးထူးခြားခြားလက်ဘနွန်နိုင်ငံဆိုအဲ့လိုနိုင်ငံမျိုးပေါ့နော်အစ္စရေးစစ်တပ်ကခုနဂါဇာဘက်မှာလည်းတွားပြီးတော့ရင်ဆိုင်နေရလဲဒီဘက်မှာလည်းတခါဖေ့စ်ဘွတ်လိုင်းတိုက်ရမယ်ဆိုလို့ရှိရင် is doing ဟာအများကြီးကွဲသွားမှာပါစစ်မျက်နှာပြင်နှစ်ခုအကြီးကြီးတိုက်ရမှာပါအဲ့ဒါကြောင့်မို့ဖေ့စ်ဘွတ်လာဆိုတာဘာဖြစ်လို့ကြောက်စရာကောင်းလဲဆိုတော့ဖေ့စ်ဘွတ်လာရဲ့ဖွဲ့စည်းပုံပုံစံဟာဒီလိုမျိုးကျွန်တော်အဖွဲ့အစည်းမှာကျွန်တော်အကြီးဆုံးတစ်ယောက်ကနေပြီးတော့တည်တည်ချာချာအပေါ်ကနေထိန်းချုပ်တာဆိုအဲ့လိုပုံစံမဟုတ်ပါအဖွဲ့ကွေးလေးတွေအများကြီးရှိပါသေးတယ်အဲ့လိုပုံစံမျိုးမတော့ရောဒီယိုရေဖွဲ့စည်းထားတာပါရောဒီယိုရေဆိုတဲ့အသေးပဲဒီအဖွဲ့ဖွဲ့တစ်ခုကနေပြီးတော့ထပြီးတော့ဟာငါတို့တော့မကြည်နဲ့ဘူးကွာထတိုက်မယ်ဆိုပြီးတော့ထပြီးတော့ပြစ်တာတွေတိုက်တာတွေဖြစ်လာနိုင်တာပါဟ
ဟိဆိုလာဆိုအဲ့ဟာကြောက်ရတာပေါ့ကျအပေါ်ကနေပြီးတော့အကြီးဆုံးတယောက်ကနေပြီးတော့မပြည့်နဲ့မလုံးနဲ့ပြည့်အဲ့ဒါမျိုးဆုံးပြတ်ပြီးတာမဟုတ်ဘဲနဲ့အဖွဲခွင်းငွေလေးတွေညာနေပြီးတော့ကိုယ့်သဘောနဲ့ကိုယ်ပေါ့နော်ထပြီးတော့တိုက်တာထပြီးတော့ပြစ်တာတွေဖြစ်နေအဲ့ဒါဆိုလို့ရှိရင်ဒီတစ်ခုလုံးပါလာနိုင်တယ်စင်မီတောက်သွားနိုင်တယ်အင်းနေရာလေအဲ့ဒါအရေးကြီးစောက်ကြမ်းတစ်
အများဆုံးရက်တန့်စေခြင်းတဲ့နိုင်ငံတွေကအများကြီးပေါ့နော်အဲ့တော့တကယ်တကယ်ကျွန်တော်စကားနဲ့ထုတ်ပြန်တဲ့နေတော့ပြောကြတာဟာဒီဟာကိုအကောင်းဆုံးအဆင်ပြေတဲ့နေနဲ့ဖြည့်ဆည်းကြပါဒါပေမဲ့တကယ်တကယ်လှုပ်ဆောင်နိုင်မှုဆိုတော့လက်ရှိချိန်မှာမလွယ်သေးဘူးနော်လက်ရှိချိန်မှာ Israel step ကိုတားဖို့ဆိုတော့မလွယ်တဲ့အခြေအနေကျွန်တော်ရုရှားဘက်ကတော့ဝင်တားတာပေါ့နော်တားတယ်ဆိုတော့တော့စကားနဲ့ပေါ့နော်ဟာဒီတိုက်ပွဲတွေနဲ့ပြဿနာကိုဖြည့်ဆည်းလို့မရအောင်တန်တမန်နီးနဲ့ပဲဖြည့်ဆည်းလို့ရမယ်နောက်ဆုံးတော့ဒီစီးရင်းနီးမဟုတ်ဘဲနဲ့တန်တမန်နီးအဆင့်ကိုသွားရမယ်လို့ပြောတယ်ဒါပေမဲ့ကြီးစရာဖြစ်နေတာပေါ့နော်ဟုတ်ဆိုရုရှားကိုရန်ယူကရိန်းကိုစစ်ကတိုက်နေအဲ့တော့သူ့ဘက်ကနေပြောသူပြောတာမှန်တယ်ဆိုပေမဲ့သူ့စကားဘယ်သူမှသိနားမထောင်ကြအောင်အဲ့တော့တရုတ်တို့နောက်တစ်ခါတခြား Egypt တို့နောက်တစ်ခါတူရကီတို့တခြားနိုင်ငံပေါင်းစုံကတော့အတက်နိုင်ဆုံးပေါ့နော်ကိုတက်နိုင်တဲ့ဘက်ကနေပြီးတော့ဒီစစ်ပွဲဒီပြဿနာကိုဖြေရှင်းလို့ရဖို့ကြိုးစားနေကြတယ်ဒါပေမဲ့လက်ရှိချိန်မှာတော့မလွယ်သေးဘူးပေါ့နော်အဲ့တော့ဒီပြဿနာတွေဘယ်လိုအကြောင်းကြောင်းမှဆဆဘယ်လိုအခြေအနေပဲဖြစ်ဖြစ်တည်ကြတာတော့ကျွန်တော်ကောင်းမှုဆိုတာဆိုးမဲ့အခြေအနေကပိုပြီးတော့များတာပေါ့နော်တောင်နဲ့တောင်နဲ့ကြာမှာအမုံတရားတွေလည်းပွာလာတယ်။နော်အဲ့ဒီအမုံတရားတွေကလည်းကျွန်တော်ဒီအရင်ရက်ဆိုင်ပုံမှုပြီးတော့ခိုင်မာလာတယ်။ Israel ဝန်ကြီးချုပ်ပေါ့နော်အမျိုးသမီးဝန်ကြီးချုပ် Golden Meir ပြောခဲ့တဲ့စကားလေးတစ်ခုပြန်ပြောရမယ်ဆိုရင်တော့ဒါ तू ပြောရလားဒါမှမဟုတ်ရင်တခြားတယောက်ရဲ့စကားတော့ပြောပြီးကိုကားလားဆိုတော့မသိဘူးဆိုပေမဲ့ပေါ့နော်။ကျွန်တော်ငါတို့ရဲ့ကလေးတွေကိုမင်းတတ်တာ哦တဲ့ငါတို့ကခွင့်လွှတ်ပေးလို့ရတယ်နားလည်ပေးလို့ရတယ်။ဒါပေမဲ့မင်းတို့ရဲ့ကလေးတွေကိုငါ့ကိုတတ်အောင်လုပ်တာတော့ငါခွင့်လွှတ်ပေးလို့မရဘူးတဲ့ဘယ်တော့မှခွင့်မလွှတ်ဘူးတဲ့ဟုတ်ပါအဲ့လိုပါပဲကျွန်တော်တောင်းနေကြမှာကျွန်အမုံတရားတွေကိုဒီလိုမျိုးအခြေအနေဖြစ်သွားအောင်ဒီလိုပြဿနာဒီလိုအခြေအနေကိုဒီလိုရင်ဆိုင်တဲ့ဒီလိုဖြစ်ရှင်တဲ့နေရာလွဲလို့မရအောင်ဂျင်းနဲ့ချက်တဲ့ရအောင်အခြေအနေတွေတွန်းပို့နေတယ်ဖန်တီးနေတယ်ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်လည်းဒီကလေးစားတန်တရားဆက်ဝါးနေရတဲ့ရုံထုတ်ဖို့ဆိုတော့မလွယ်ပါဘူးခင်ဗျအဲ့ဒီအခြေအနေတခုလည်းကျွန်တော်တေချာနားလည်တာကိုလိုပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်သိထားတဲ့အရာလေးတွေကျွန်တော်ဖတ်မိတဲ့အရာတွေနောက်တစ်ခါသိစေချင်တဲ့အရာလေးတွေဝေမျှတော့ဖြစ်ပါတယ်ခင်ဗျအခုဘယ်နေရာပဲကြည်လိုက်ကြည်လိုက် Facebook ပဲကြည်ကြည် YouTube ပဲကြည်ကြည်ဘယ်သတင်းမဲ့ဖက်ဖက်တည်ကြတာကတော့အချင်းတော်တော်များများဒီ Israel Palestine နဲ့ပတ်သက်တဲ့သတင်းတွေပဲလွှမ်းမိုးတာမှာပါခင်ဗျာအဲ့တော့အများအားကျွန်တော်ပြောနေကြတဲ့စကားလေးတစ်ခုလို့ပဲပေါ့နော်ကျွန်မိမိချင်းဘယ်ရမဆိုအလိုတကူယူလိုက်တာမဟုတ်ဘဲနဲ့နောက်တစ်ခါခံစားချက်တော့ကိုမလိုက်ပဲနဲ့ပေါ့နော်ဟာ Israel ကမှန်တယ်တောင်မှ Palestine ကမှန်တယ်အဲ့လိုမျိုးမဟုတ်ဘဲနဲ့တိတိကျကျမြင်တတ်အောင်ပေါ့နော်သူတို့ပြင်ကျွန်တော်ဆိုလို့ရှိရင်ဘေးကနေကြည့်တယ်ဆိုပေမဲ့လည်းနှစ်ဖက်လုံးရဲ့ခံစားချက်ကိုနားလဲနှစ်ဖက်လုံးကြုံနေရတဲ့အခြေအနေအဲ့ဒီအားလုံးနားလဲပြီးတော့ကျွန်တော်အခြေအနေအမှန်သတင်းမှောင်တည်တည်ကြာကြာစိတ်ခံစားချက်ကိုဦးစားမပေးနဲ့လက်ခံပြီးတော့အမှန်တရားတည်တည်ကြာမြင်နိုင်ဖို့စ조사ဖို့လိုပါတယ်ခင်ဗျာနောက်တစ်ပတ်ကတော့ဒီ Arab History အကြောင်းမဟုတ်ဘဲနဲ့တခြားစိတ်အပြောင်းလဲလေးဖြစ်အောင်ပေါ့နော်တခြားဗီဒီယိုလေးတစ်ခုကျွန်တော်ဒီမို့စ조사မှာဖြစ်ပါတယ်ခင်ဗျာဒီနေ့ဗီဒီယိုလဲကျွန်တော်မျက်နှာကိုနေတော်တော်ထိုးရတဲ့ကြောင့်မျက်နှာရှုံ့မဲနေရတော့နောက်တစ်ခါဒီကြအစီအပြေပြေမမြင်ရတာတော့အရင်လိုကြည့်လို့မကောင်းတာပေါ့နော်ဒီမြင်ကွင်းတွေပါလေဖြစ်နေရဆိုလို့ရှိရင်လဲဒါတင်းကြီးခံပြီးတော့အဆုံးထိကြည့်ပြတော့ကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတော့ပေါ့